Alun kerawai, taruh demi juga. Panah wai, cina panah jinet dalam milu, panah bian cullai ba. Menega le cina di mawe la biru biru puar eh. Menega cina hobi awal taruh demi juga nathang bula. Ara selama awal ni kau ni. Menega saudara yang udah buat job jualan nathang bule sero, mana selama awak ni kau ni lagu? Apa awi? Menega benar dano? Nalau ni ni dorawe. Jauh sulu je datang udah ni lau ni lah. Kadi diwe siapa ga jago biar eh tu mian Korea ni biar senantar ni balu jara ru siapa ceno jara mau bau di dahin lepe dahin ni apa Korea jalo sedang piang yau dora mau bau dah no mau ni nak kau ni biar kewa Menikah nathang bulu sih le, dini le sabiro nathang bila daru tu milih no, agulu piantu yara wanda wara. Okay, sabi hobi awak tu sabiro biaya yau. Di Chile mah cina bungli, ni na cina imbatan pagu wanda wara. Pasti lu tidak. Jualan mesra jenak karya ni belum siapa menikah ni apa aje, hobi apa dini apa belum mesra, biografi boleh juga menikah biografi apa siapa pungan lo menikah pung tu nanti makan dini pung boleh juga, jenak lekah bungan tulis sendiri macam dah terlalu, jenak pawai macam cullai bahama memilih, tapi kerja dini sendiri macam dah terlalu, jenak tapung liu jenak boleh juga. Anak ni jadi fungsian lah. Siapa punya di pemain tumbuh, jangan bubi dia pemain tumbuh. Kami apa pun tindu cina jadi jangan bubi dia pemain tumbuh. Mending dah ulu cina siapa. Pasal lu mending doa malay cukup bubi dia punya apa mending doa jasil. Jangan bubi dia punya mesin lah, cina siapa, cina mah gua gua gunggung gua cina dah. Tapi solu siapa di pemain pasal lu mending cina lah tu. Tutu lihat yang tu siapa, siapa bubi dia punya. Mak kita yang bungkian ni leh siapa? Kau lemnya lu meminat tu gaya ni dah. Mak kita, cina buat larangan ni yang tercecer ni, oh, mak kita yang bungkian ni nak kuai mi. Di malam natal ni dek keliru cina, yang wanita barai, babi lu leza. Sekiranya yang ni ada, cina amah macamu cina teriak barai, cina bodoh di per, cina yosin ni cili sini nanti mabok, jadi moni muda re ingat macam apa, sekiranya si mudaan jual barai, asyik jadi mungkin barai, tapi magui tapau, barai. Tak kaki ni bina mandi lo, sekian itu pihon lah. Kaki ni lu ni lihat je, lulu lulu ni apa lah? Jono mide, sabi mua, lumbia, mana orang ni cebi pala lah? Sabi mua ludi aku, sekian mana orang ni lumbi pala, cebu zat, tung tung sekian ni ramah pun naik mau. Ama sabi yang mau dua di lah. Amat bau. Eh, amat yang macam ni lah. Air lu belum ni, belum ni lo. Ngaji yang leh ciri, belum ni lo air lu. Ngaji lo dat. Dat dah macam ni pun men. Ini lah.
चनो ना मैं यहाँ सोची भी उठ पा रहा हूँ डबो में सोची भी कई मोलो सोची भी उठ डबो मंसूर ना लामा बो मिंची भी बो बामामा से ना मंची भी बो शंसुलुसी ना संची भी बो चनो वंता तो रे अब आला सुलुसी चनो टंबो की ना टंबो की ना टंबो की ना मो टंबो की ना मो कई मास गोमी टंब कल कई मास मशीना कई ना टंबो नी नी रे मनी टंबो नी राव तासुलुसी अब चुडू बुकी ना जगोकी ना बुकी ना मो जगोकी ना मो कई मास लुम्युजी नम्यू वैशीरा आज चुडू बाकी नो आरु कटंगी ये निभाता है खामा मचाबू कटोंगी हैं, बाकी लोग जरूर जमा कटोंगी हैं प्यारा रो, अजय ताऊ म्यावी कटोंगी हैं फिर न दबाता है, चनरु नीरे दीदा का आज़ियां खाऊने भिया, खले रे दगोनाई ने नकु जामा, चनरु आ दगोनाई मानिया राव, चना भिया पलक खाऊने जो न्यू को याबु माइनस सेलो द्वारे अरा लंचा द्वारे कारी ने तो लिशे मिडुगाई ने द्वारा हो अजयं लंकी करते चनोनी तीजा बाले में डिया मूरे गर्मी याबी बाई म्यूजिक ने जापान एमी बो कबाबी डेलु तो अंगाने चना कोने ने चना अपिया कॉला रे लमा खना थमिसान नारे नियाली शिराओ ऐ याद आ चना अपिया चना रू उठा रे ता मेरे भाई साला तो अंगाने चना मार कोने नहीं आऊं भाई एजेंस हट दे जुए पो सारा अपिया ये रा सुलझने दिमाला चारे हम मंदमिया गोंसाबी तो गेला अपि हो दे लाचारा मंदमिया गोंसाबी चना अपिया टॉयले दौरे सुबह इन्हा दौरे वा चना ले टॉयले दौचिंग सीने चना अपि ना ल चनो नियर भाला छछा साबी में सुलझी उन्हें ठाईने दे कहना नहीं जाए चनो प्यान ठला सब वो मा बगान यार कुटुई दे चुचु एक क्लीन न कुप शेरा राम ये ने चनो नियर तो कुकु वाने दे चनो मिल है अम्म माँ दिया मो मिल भावाने रारो काँ कटी दिवे वाबी रो मती हाँ कु वारा रो कु मती बुला क्वा मती अन्य चनो वाजिन सिन है इज दिन इजागु से इजागु याद आप बेमो से बेमो याद अल्लु बचना तीर आप अने चना तू आजा भी ठाई जी चना उपिया पियां ठल मामा दिया मु में भावाने र मती कुवारा रंग को मती मती याद आप लोग नहीं लो इज दिन है मुझे दी ऐ इधर दिन है मुझे दिन चना उपिले वाहू बोम बो अने मते घर चना उपिया क्या क्या है भावान लजा बसे दिया सच्चो लेता सनूटा वाई दिमाला चारा मनमिया वाबी से चना निया सनूटा वासा वारा मजा दे चना किन्हीं बिने बे जान याद आ रे ऐ मत चना मिल चना तू ठाणे ने हुबा जो हम अलूलू जाते कहना बे पाजुलू रो, पाटे लू रो, ऐसा खेलने ताई लो लेटा, ऐसा खेलने जनो नारे मा, नन्हे तम यूपी, तीरा तीरे किन्हें नन वोहन रो, ऐसा खेलने जनो नन्हे जवू जो वापिया तो, अने बिना तंगे जंतिया गुप्यांबी, हुबे जो मा ऐसा खेलने ताई लेटे लो जो, ऐसा खेलने बाहु जो रो, हुकाऊ ने चीने अरे अरे बोलू बियो चन अरे गम बियो चलो ऐसा खेल सर बाम बाम हो पालू जाओ बियो रा ऐसा खेलने पालू जाता छाती बे बाम बाम सही आ तेरे को मम्मी रो हो बे यो आउट ऑफ सेंस है ना हो बे यो आउट ऑफ लेवल है बाम बाम हो सपाकलिंग ना मम्मी मु कहीं नहीं आ तेरा उपयोग कहीं इमतन चेंटी जाते थे कहीं कहीं ने मा इमतन नमे चिड़ा ते साशी है ना पियो चेंटी जा मैं टाइम आवे चना उपिले ते ये लम्यू पियो पारे चें इंजांटी जाते थे शिनाई चेना रे लोग से तो शिनाई टी जा तो आवे गामने ले मसोबा गामने ले नवचाली मशीबा शिनाई चेना रे
အလုတ်တစ်ခုမှာကျွန်တော်အဖေကရှင်းနိုင်အတိအကျမတည့်ရရရှိပါတယ်ကိုးနိုင်ချင်းတဲ့အလုတ်တစ်ခုမှာကျွန်တော်အဖေကကိုးနိုင်အတိအကျရှိပါတယ်ငါးမိနစ်လည်းမစောပါဘူးငါးမိနစ်လည်းနောက်ကျလို့မရှိပါဘူးဆောရီကျွန်တော်အဖေအချင်းတိကျပုံဘယ်လိုပြောလို့သိမှာမဟုတ်ပါဘူးကျွန်တော်ညီကိုမောင်နှမခေါင်းရောက်နေပဲပြောပြပါရစေအဖေမူးလိုက်တယ်အားလုံးမခေါင်းရောက်နှစ်နှစ်ချာတယောက်ပဲအဖေအချင်းမမဟုတ် ဒါတော့အဖေနဲ့အမေနဲ့မတည့်လို့မတည့်လို့ခေါင်းရောက်မွေးတာတင့်မြန်တင့်ပလိန်းတာတော့လိုက်ကြအောင်လို့မသိဘူးကရင်ထဲမှာအိမ်ပတ်မှောက်ကိုရိုးရှင်းတဲ့ပုံစံတစ်ခုရှိပါအဲ့ဒါဘာလဲဆိုတော့ခလေးလေးအယံများတော့သူတို့ကသူတို့မထိနိုင်တဲ့အရွယ်လေးတွေရွယ်ရှိပါအဲ့ဒါဘယ်အရွယ်လဲဆို ရှင်းလာကနေပြီးတော့ဆန်းလာလာတနစ်ခွဲအရွယ်လောက်လေးဘက်သွားတဲ့အရွယ်ဆိုရင်သူတို့တိတ်ပြီးတော့ထင်းချောင်းလေးမရှိပါဘူးလေးဘက်သွားတဲ့အရွယ်ဆိုတာအားလုံးတိကျပါလိမ့်မယ်အရာရာကိုစူးစမ်းတတ်တဲ့အရွယ်ပေါ့မိဆိုတာပူတက်မှမသိသွားကိုင်းနေအမြင့်ဘောကပြည့်စစ်တစ်ခုရှိတယ်မောကြီးတယ်အဲ့ဒါသူ့ခေါင်းမောပြုတ်ကြရင်နားတက်မှမသိသွားဆွဲတယ်ကရင်အင်းဒီမောအင်းကြီးချီရန်ရှိတော့ အိမ်ပေါ်မှာသူ့ထားရလို့ရှင့်အိမ်မောင်းကနေသူ့အိမ်ငောက်အောက်ကိုငုပ်ကြည့်တယ်နေ့တည်းထင်ပြီးတော့ခုံချရလားခုံချတယ်ဆိုတော့အင်မတန်အန်ရဲ့များတဲ့အရွယ်ဆိုတော့ကရင်နေ့ကလည်းခလေးကိုပုံမှန်ပဲမွေးကြတာ哦အဲ့တော့အဲ့ဒီလေးဘက်သွားတဲ့အရွယ်ဆိုလို့ရှင့်သူတို့မထိန်းတော့ပါဘူးဘာလို့ပြရတာရောအိမ်ရှိမှာကျင်းတဲ့ကျင်းတူပြီးတဲ့ဗျာအင်မတန်ထူးဆန်းတယ်တထောင်ပတ်လေလောက်ရှိတယ်ကျင်
ပါတယ်ပြီးတော့ဒီကောင်ဘယ်မှသွားစရာအကြောင်းမရှိမိို့တော့ဆွဲစရာအကြောင်းမရှိအမြင့်ဘွားပစ္စည်းကိုပြုတ်ကြရတာနာမမသိဘဲနဲ့သွားဆွဲစရာအကြောင်းလည်းမရှိဒီအပေါ်ကနေအောက်ကိုခုံချစရာအကြောင်းလည်းမရှိအကျင်းထဲမှာပဲထည့်လိုက်ပါတယ်ပြီးတော့သမင်းပကံလေးတပကံကိုချပေးပါတယ်အဲ့ကလေးအကျင်းထဲမှာပဲလက်တက်လက်တက်နဲ့နေပါတယ်သူအတန်ပြဲကြီးသူ့ဘယ်သူမှဂယုမဆက်တဲ့အခါအတန်ပြဲကြီးနဲ့သူငိုတယ်သူငိုတဲ့အခါတိုင်းဘယ်မိဘကမှသူ့လာပြီးတော့ချောမြည်ခြင်းမရှိဘူးမရှိတဲ့အခါသူ့ဖာသာသူငိုလို့မောရင်ငိုတိတ်တယ်ပြီးသူ့ဖာသာသူမောတဲ့အခါမှာသူ့ဖာသာသူဂျင်းထဲမှာအိတ်တယ်အဲ့ရပြန်လို့လို့ရှင်သူဂျင်းနဲ့မှလှည့်ပတ်ကြည့်တယ်ဗိုက်ဆာတော့ဂျင်းနဲ့မှပကံတစ်ချက်သမင်းတွေ့တော့အဲ့သမင်းပကံကိုသူလက်နဲ့စိုင်းစားတယ်တခါတလေကြံ့လဲမြည်ကြီးနဲ့ယောနေပြီးတော့စားတယ်တခါတလေကြံ့လဲသူ့ဖာသာသူပါဇက်နဲ့ဟပ်ပြီးတော့စားခြင်းလဲစားပါတယ်သူ့ဖာသာသူဗိုက်ကြည့်တဲ့အခါသူဂျင်းနဲ့မှလေတဲလေတဲနဲ့သူနေပါတယ်ညနေမိုးချုံမှဂုတ်ကဆွဲပြီးမိဘအိမ်ပေါ်ပြန်တင်ပါတယ်နောက်နေ့မနက်မိုးလင်းတာနဲ့ဂုတ်ကဆွဲပြီးအဲ့ကလေးကိုဂျင်းနဲ့ပြန်ချတယ်ဂျင်းနဲ့မှဒီကောင်လေတယ်လေတယ်နဲ့သူ့ဖာသာသူနဲ့နေပါတယ်လမ်းမဲ့ဂျင်းဖန်မြောက်မြောက်ဆိုတာဂျင်းနဲ့ကိုချတာချင်လေတယ်လေတယ်နဲ့သူ့ဖာသာသူသွားတယ်ဗိုက်ဆိုင်ဂျင်းနဲ့ကထမင်းကိုစားတယ်သူ့ဖာသာသူအိတ်ချင်ဂျင်းနဲ့မှအိတ်ပြန်ထတယ်ပြန်ထတဲ့အခါမှာဘာဖြစ်တယ်လီဘက်တော်ကနေပြီးတော့ထိုင်တက်တဲ့အရွယ်ဖြစ်သွားတယ်ကျင်းနဲ့မှတင်သူထိုင်တက်သွားတာနော်ထိုင်တက်တဲ့အရွယ်ဖြစ်သွားတဲ့အခါသူခေါင်းလေးတတိကလေးနဲ့သူအတန်ကြီးကိုနားဆင်တယ်ကမ္ဘာမြေလောကမှာလူတွေလှုပ်ရှားနေတဲ့အတန်အားလုံးကိုသူကြားပါတယ်သူတယောက်တည်းကျင်းနဲ့မှနော်သူနေနေနဲ့ကမ္ဘာမြေလောကမှာလှုပ်ရှားနေတဲ့အတန်အားလုံးကိုသူကြားသူကြားပါပြီသူ့အဖေလေတော်တဲ့သွားတဲ့အတန်ကိုသူကြားပါပြီသူ့အမေအိမ်မုကိစ္စလုပ်နေတဲ့အတန်ကိုသူကြားပါပြီသူ့ဘာကြီးတယောက်ကတရားဘောနာပွားများဖို့ဆရာတော်တန်ခါတော်ရေစီသွားတဲ့အတန်ကိုသူကြားပါပြီ။သူ့ဦးလေးတယောက်ကအရက်ဆိုင်သွားတဲ့အတန်ကိုသူကြားပါပြီ။သူ့ကိုယ်ရဲ့မရီယာစာသင်ကျောင်းသွားတဲ့အတန်ကိုသူကြားပါပြီ။အတန်ကြားတဲ့အခါမှာခလိကဘာလုပ်တာလဲ။သူတိတ်ပြီးတော့တီးချင်လာပါရဲ့။ကမ္ဘာမြေလောကမှာလူတိုင်းကလမ်းလျှောက်နေပါရဲ့နဲ့သူတယောက်တည်းဘာဖြစ်လို့ဒီချင်းနဲ့မှာချက်ပဲကြီးခံရတော့သူတိတ်ပြီးတော့တီးချင်လာပါရဲ့။အဲ့တော့ဘာလုပ်ရလဲ။သူလက်ကလေးတတိကလေးနဲ့ကျင်းနဲ့ရံကိုကင်နိုင်မှုကြိုးစားရပါတယ်။သူ့ခြေတော်နှစ်ဖက်နဲ့သူ့ခန္ဓာကိုယ်တစ်ခုလုံးကိုမတက်ရနိုင်မှုကြိုးစားရပါတယ်။ဘာကြောင့်လဲ။ကဘာမျိုးလက်ကမှဘသူတွေဘာလုံးနေလဲ။သိချင်တာပေါ့။ဆိုပါတော့သူ့လက်ကလေးတတိကလေးနှစ်ဖက်ကရှင်းလာကနေပြီးတော့
တနစ်6လောက်ရွတ်လက်ကလေးတိတိကလေးကကျင်းနေအောင်ကိုင်နိုင်မှုမခိုင်ပါဘူးသူချက်တော့နှစ်ဖက်ကဒုက္ခနာကိုတစ်ခုလုံးမတက်ရနိုင်မှုဘယ်တော့မှအစဉ်တပြေမဖြစ်ပါဘူးမတက်ရဖို့ကြိုးစားတိုင်းကျင်းတဲ့ကိုပြန်ပြုတ်ကြတယ်ကျင်းတဲ့ပြန်ပြုတ်ကြတဲ့အခါတိုင်းနာကျင်မှုရှိတာပေါ့နာကျင်မှုရှိတဲ့အခါတိုင်းသူငိုပါတယ်သူငိုတဲ့အခါတိုင်းတော့ဘယ်သူကမှချောက်မြူခြင်းမရှိတဲ့အခါသူ့ဖာ
ချလိုက်တဲ့အချိန်ကစပြီးသူတိတ်ပြီးစိတ်ဝင်စားတယ်။ကဘာမျိုးလောကမှာဘာတွေပါတယ်လုံးမကြတာတော့။သူခေါင်းလေးတိတိကလေးနဲ့သူ့ဖာသာသူအတန်ကိုနားဆင်ပါတယ်။တိတ်ပြီးဒီချင်လာတဲ့အခါသူ့လက်ကလေးတိတိကလေးနဲ့ကျင်းတဲ့ရံကိုတစ်ခါပြန်ကိုင်းပါတယ်။သူချလိုက်နှစ်ဖက်နဲ့သူခန္ဓာကိုယ်တစ်ခုလုံးမတက်ရနိုင်ဘူးစူးစားပါတယ်။ကျိဖံမြောက်မြောက်စွာပြောကြပါတယ်။ဒါပေမဲ့ကျိဖံမြောက်မြ
lo na phan ne dukkha na ko tukhu lo mat tae yan nai mu atwa ti cha paw mat tae yan nai mu atwa swan saung twan nai ba de chano pyo na da le bat twa de ayu ya ni pyo mat tae yet de ayu ya kali ko pyo ni ya jin phit ba de hou ba bi dukkha na ko tukhu lo tu cha lo na phan ne mat tae yet twan nai ba bi tu le na phan ne jin nai yan kai nai twa de a kha kali ga ai tu da taung lauk be shi de jin ko hlet pat chi ba de ချက်တော့ကလေးဖြစ်ဖြစ်ဖြစ်ချင်းယူပြီးတော့လက်ပတ်ကြည့်ပါတယ်တံတောင်လောက်ပဲရှိတဲ့ကျင်းဖြစ်တဲ့အတွက်သူ့ခေါင်းကြီးကပေါ်နေပါတယ်ကျင်းနဲ့မှသူလက်ပတ်ကြည့်တဲ့အခါသူမြင်ပါပြီသူ့အဖေလေတော်တဲ့သွားတဲ့ဟာကသူမြင်ပါပြီသူ့ဘတ်ကြီးတယောက်ကတရားဖို့ဟောနာပွားများဖို့တဲ့ဆရာတော်တန်ခါတော်ကြီးသွားတာသူမြင်ပါပြီသူ့ဦးလေးတယောက်ကအရက်ဆိုင်သွားနေတာသူမြင်ပါပြီအပျော်ပါလိုက်စားဖ
ကျွန်တော်အိမ်မတန်မှားကိုဝန်တာသွားတာလို့တဘာမျိုးလောကမှာလူတိုင်းကလမ်းလျှောက်ခွင့်ရနေပါရဲ့နဲ့ငါတယောက်ပဲဘာဖြစ်လို့ဒီကျင်းထဲမှာချထားခြင်းခံရတာတော့သူတိတ်ပြီးတော့တိတ်ချင်လာပါတယ်နောက်ပြီးတော့သူ့ဖလာသူစဉ်းစားပါကဘာမျိုးလောကမှာလူတိုင်းကချေချလမ်းလျှောက်ခွင့်ရနေပါရဲ့နဲ့ငါတယောက်ပဲဘာဖြစ်လို့ဒီကျင်းထဲမှာနေနေရမှာလို့ငါကရောကဘာမျိုးလောကမှာလမ်းလျှောက်ခွင့် ရန်နဲ့လူတယောက်မဟုတ်ဘူးလားသူစဉ်းစားမိတဲ့အခါမှာနောက်တစ်ဆင့်ကိုသူထပ်ပြီးတော့ကြိုးစားပါတယ်အဲ့ဒါဘာလို့ရမလို့သူလက်ကလေးနှစ်ဖက်နဲ့ကျင်းတဲ့ရန်ကိုပို့ပြီးတော့ခိုင်မအောင်ကြိုးစားပါတယ်သူချက်တော့နှစ်ဖက်ထဲကတစ်ဖက်တည်းနဲ့သူခန္ဓာကိုယ်တစ်ခုလုံးကိုမတက်ရက်နိုင်မှုကြိုးစားပါတယ်နောက်တစ်ဖက်ဘာလို့ရမလို့ကျင်းတဲ့ရန်ကိုကြော်တက်အောင်ပါပေါ့ထိုင်ရန်ကနေပြီးတော့
ตุงโง่เรื่องขาเร่เบ็ดดูกามาตุลาชอบยืนมิชิเร่ขาตุพัฒนาตุงโง่ลุ่มมอยงโง่ตียาชาเร่โง่ลุ่มมอยตุพัฒนาตุจินเนมาอียาชาเร่โง่ลุ่มมอเร่ขาเร่ชาลอนเร่ขาเร่ก็จินเนวชาลาปีเร่ทำไมบังคับงูซาชาเร่ปีเร่ตุพัฒนาตุเอียบจำชิดเอ็คขาจินเนยังโง่ปูปีเร่ไขมาวไกเน่ตุชาลอนนับพัดกัดนับพัดเน่ตุขานาโก้ตุคุลุ่มมัตยาปูจูซาเร่นั่นชาลอนตับพักกะ จินเนียงกูจิ้งพามยอมยอมจ้าจูซาบาร์เลยจอดตับบูจูซาบาร์เลยจิ้งพามยอมยอมจ้าจอดตับบูจูซาเลยข้ามาคลีกอะไรจิ้งกูจอดตับตัวไหนเนี่ยเดียวอเมียนี่ดูกบามยูโลกาโกชีช้ากุนยาบาร์เลยคลีปเชปาร์เลยจันโอปิโอนราลีบตัวเลยเอจูเอกันนี่เป็นหลังชาวตัดเดเอจูเอคลีปเชปาร์เลยจินเนียงกูจอดตับตัวบีกบามยูโลกาโกอเมียนี่ดูชีช้ากุนสีเลยคลี ตัวเพลเรอร์ตัวละตัวเมียมาเลยตัวเมียมุกิสารุดามเมียมาเลยตัวปัจจิตยาบ้านะปอมยาบุตรเชื่อตั้งอะไรสิตัวละเมียมาเลยตัวลีกาเยสัยตัวละเมียมาเลยตัวกูรีอมาเลยสัตว์ยังจ้องตัวละกูตัวเมียมาเลยอาลังกูจีบีร์มาไอ้คลีดีกว่าตัวตัวเช่นเนี่ยชิลังกูซาบีร์ล้ำมาเลยตัวตัวเช่นนั้นเนี่ยกูตัวซาบีร์ตัวบาร์จันโอปิโอนราอิมตันมากูยูเชมา อิมตันอดีตเนี่ยเนี่ยเลยคลีดยาวดาวตัวชาลาปีเดียจินเนี่ยเนี่ยจอดเนี่ยเนี่ยสูจันรู้อดีตเนี่ยจีเดียลูเดียบาปิลูกูชาลาปีเดียจินเนี่ยมาเป็นนิจาราโรสเปียสเรจินไรบาสเรจิแต่ยูฮาลูเนี่ยที่เอาสเรจิปัตุเนี่ยมาเสมาบิวสเรจิเจตมาสเรจิเซตมาสเรจิดีจินเนี่ยกับบาปิลูมาจอดเจาราโรอภิญญาโยชินเนี่ยมาตัดชิลูมาตัดตาบอ
အမတန်အသိဉာဏ်နဲ့ခလေးတယောက်တော့သူ့ချတာပြီးတဲ့ဂျင်းနဲ့ရန်ကိုကြော်တက်နိုင်နေဆိုရင်ကျွန်တော်တို့အသိဉာဏ်ကြီးတဲ့လူတွေပဲကိုယ်ချတာပြီးတဲ့ကိုယ်နဲ့အဆင်မပြေတဲ့ဂျင်းပေါ်ကြော်တက်ကြည့်လိုက်ပါ။ဂေါမျိုးလောကမှာလမ်းလျှောက်စရာလမ်းတွေအများကြီးရှိနေပါသေးတယ်။ဒီမှာရှိနေတဲ့တာလို့သမီးတို့ဒီကမိန်ကလေးဒီဘက်ကရောက်ကြလေးတွေကျွန်တော်ပြောပြပါမယ်။စာမေးပွဲဖြေကြတဲ့ပ
ကိုမေးထားတာတခုမှမရှိပါဘူးသူများဖြစ်လို့ဖြစ်နိုင်လို့ကိုယ်ကမဖြစ်နိုင်ဘူးဆိုဘာဖြစ်လို့လို့အဖြစ်ကရိုးရှင်းတယ်မဖြစ်နိုင်ခြင်းလို့မဖြစ်နိုင်တာပေါ့အများကြီးတူပါပဲသူများဖြစ်နိုင်တဲ့ဆိုရင်ကိုယ်ကိုယ်တိုင်လည်းဖြစ်နိုင်ရမှာပေါ့ဘာဖြစ်လို့မဖြစ်နိုင်ရတာတော့မဖြစ်နိုင်ခြင်းလို့မဖြစ်နိုင်တာပေါ့ဒါအဖြစ်ကတော့ရိုးရှင်းပါလေ မဖြစ်နိုင်တဲ့ဉာဏ်မှာနေနေသမျှဘယ်တော့မှစာမေးဖို့မဖြစ်နိုင်ပါဘူးကျွန်တော်ပြောပြသပါကျွန်တော်ကိုယ်တိုင်ပညာတတ်တရားမဟုတ်ပါဘူးမနစ်ကလည်းပြောပြသပါဒါပေမဲ့ကျွန်တော်အဲ့ကျင့်တဲ့ဟင်ကိုကြော်တက်ခဲ့ပါတယ်ပညာမတတ်ဆိုတဲ့ကျင့်ကနေပြီးတော့ပညာတတ်တယ်ဆိုတဲ့ကျင့်ကိုကြော်တက်ခဲ့ပါတယ်တအားလို့သမီးတို့ရိုးရှင်းပါတယ်အဖြေကလူတိုင်းကကြောက်တုံနေဖြစ်ပါတယ်တန်ဖိုးရ
Lu tiok ka aphi tiok ko ta tiok ka mi de ta ru ye lu tan mu sa da ba ro aphi ya chauk tong yi ta tong pi lai me lu tan mu ti che ai chauk tong mu zi ma daw yao aphi ya di chauk tong yi jano zi da yao yi sia phit ma bo hou paw daw yao chi ba da mae me ai chauk tong mu ma yao la ne no okay jano ma yao la ba tu ai chauk tong yi o yu daw de chauk tong Go ze ishe ma chare. Tumia gofido yone ata nga yone ishe ma chow dong yu chapi yamna pudua we maru. Yune lalu pyom hapo. Teme tu tanare mima tiakwa laji bro. Palu daru di chow dong yamna ra. Chow dong yamna pudua we maru. Teme ne nga tanalo ne chow dong tagero ne nga na chapi ma. Ho. Di chow dong mui na chap tang no re daru. นัจจะตะเป้ไล่ฉิมดีจอกตงตะเป้ไล่ฉิมแต่ว่าตู้อภิเปียวเลยไม่ย้อมเนี่ยสระตะอิ่มเปียตู้อภิตู้วันตะหายาเปียวเลยอภิดีจอกตงงัจจะตองปีนี่ตายอมไล่ฉินาอภิย้อมเนี่ยสุไม่ย้อมเคดงัตตาเมนเอาเตเนี่ยตั้วจีบอปองไซงูตั้วจีบดีจอกตงงจนตะบ่มเลยสุอภิยายูจนอยูเนี่ยเปียวผู้บ่ตายเมจอกตงอปองไซยูตั้วบ่อปองคันเนี่ยละฉิเปียว ပေါင်းဆိုင်မှာတော့ပြတော့အပေါင်းခန္ဓာလိုအချိပြောတိကျတော့ကတော့ငါတို့အသိနာမလဲဒါပေမဲ့မင်းလာပေါင်းတဲ့စရိယဒီကျတော့တခုခုတမိုးရှိလို့ပဲမင်းငါပတ်စံ2000ပြီးမယ်ဒီကျတော့ထားခဲ့ဈေးမတော်တော့2000ပဲရအခုအပေါင်းဆိုင်တိုင်မဲ့ပြန်ယူလာတယ်အဖေဒီကျတော့2000တန်နေပြီဒါပေမဲ့အဖေပြောလို့ ကျွန်တော်ပြန်ယူခဲ့ငတ်တိုင်တိတ်တော်မလိုပါဘူးဒီကြောက်တုံကိုရှင်းအောင်ပြတဲ့ကိုယူသွားပါအဖေဒီကြောက်တုံကိုပဲရှင်းအောင်ပြတဲ့ကိုယူသွားပါတယ်ယူသွားတဲ့အခါရှင်းအောင်ဒါအင်မတန်မှောက်ကိုမေဒီကြောက်တုံကိုထားခင်မဲ့ဆိုငွေ2000ပေးမယ် นั่นนัจจตันเนี่ย2000เนี่ยอกุชี้อ้อมปะได้ก็ยกตัวได้คําว่างวย2000มาပြီးတော့အိမ်ပြန်ပြည့်တဲ့အဖေရှင်းအောင်ပြတဲ့ကတော့ဒီကြောက်တုံးကိုဘာမှမဟုတ်တဲ့ကြောက်တုံးတစ်ခုကိုငွေ2000ပေးနေပြီကျွန်တော်ထားခဲ့ခြင်းလိုက်တဲ့အဖေရဲ့ဟုတ်ပါဦးတာရဲ့မင်းနောက်တနည်းစီသွားကြည့်ပါဘယ်နေရာသွားမှာလို့ယရနာကျွမ်းကျင်တဲ့လူတွေစီသွားကြည့်ပါယရနာကျွမ်းကျင်တဲ့လူတွေစီသွားကြည့်တဲ့အခါ ယရနာကျွမ်းကျင်သူကကြည့်ပြီးတော့ဒီကြောက်တုံးကတန်ဖိုးမဖြစ်နိုင်တဲ့ကြောက်တုံးဖြစ်နေတယ်အဲ့တော့မင်းတုံးတလောက်ပတ်စံငါပေးပါမသိ200လားသိ2000လားငါပေးပါကျွန်တော်ပြောပြတာတာရုတ
ตุ้มเมลุตบอไทยเนาะ2จิตตันเนี่ยญาติมาเว้ญาติมั้ยณท้องน่ะญาติมานี่มาสวนเนาะณท้องน่ะมั้ยဖြစ်มั้ยณต้องน่ะญาติมานี่เนาะณต้องน่ะมั้ยဖြစ်มั้ยဒါပေမဲ့ကိုကတန်မိုးမဖြတ်နိုင်တဲ့ကိုကိုကိုယရနာပစ္စည်းလို့သဘောထားပါခုနကျွန်တော်ပြောပြီးသားပါပဲတတို့သမီးတို့တတို့သမီးတို့လမ်းခင်းကြမှာပေါ့တတို့သမီးတို့ကလမ်းခင်းကြောက်ဖြစ်မှာပေါ့ ကိုဖာကတန်မိုးရှိတဲ့ကြောက်တုံနေတော့ပြောပြီးမမရှိနေတဲ့ခလေးအနာကအတွက်အင်မတန်တန်မိုးရှိတဲ့ကြောက်တုံနေဖြစ်ပါတယ်ဒီထဲကနေနောက်နှစ်ပေါင်းများများစွာကြာတဲ့အခါမှာဆံဝန်နေဖြစ်ကြမယ်အင်ဂျင်နီယာဖြစ်ကြမယ်နောက်နေ ကိုကိုကိုလေတန်ဖိုးရှိတဲ့ကြောက်တုံအနေနဲ့မိမှကိုကိုရံလဲတန်ဖိုးရှိကြမှာပေါ့ဆိုပါတော့ចောင်းပြည့်တဲ့လူနဲ့နေမဲ့ဆိုရင်ចောင်းပြည့်ကြမှာပေါ့ဟုတ်ပြီစာတော်တဲ့လူနားမနေရောစာတော်ကြမှာပေါ့တေးကြတာပေါ့လူတိုင်းကတန်ဖိုးရှိတဲ့ကြောက်တုံအနေနဲ့ပဲနေပါလမ်းခင်းတဲ့ကြောက်တုံအနေနဲ့မနေကြပါနဲ့ဒီထဲမှာကိုចောင်းပြည့်တဲ့အနားမှာ နောက်ပြီးတော့ကျွန်တော်ဟောပြောခြင်းကိုနားထောင်ပြီးတော့နောက်ဆက်ပြီးတော့မနေကြပါနဲ့ဘာလို့လဲကိုယ့်ကိုယ်ကိုယ်ယရနာပစ္စည်းလို့သဘောထားပါကျွန်တော်ပြောပြီးသားပါကျွန်တော်ဆယ်တန်းအောင်ခဲ့တဲ့ကောင်မဟုတ်ပါဘူးကျွန်တော်စစ်တမ်းထိပဲចောင်းနေခဲ့ပါတယ်အင်မတန်ဆိုးပစ်ခဲ့တဲ့လူတယောက်ဖြစ်ပါတယ်ကျွန်တော်ကလမ်းခင်းတဲ့နားမပဲနေမယ်ဆိုရင်ကျွန်တော်အခုချိန်မှာလမ်းခင်းကြောက်ပဲဖြစ်
yerana pisiri nama ni bare. Dangjau jono agulu zaka biok kunyare yerana pisiri tuku pila bare. Taro temiru guna jono biole sabili jono ama sabili siri ajangu jono biok bidawa. Dima sakeri emnyai mielu biorawa sabili sakeri sijala sita jala taro temiru. Jono le sita debia. Jono perlu sijil le sakit sijil orang tu lagi jodoh lu jono mau. Dung dan jalu jono lamb lu mau. Jono opi jono gu sakit sijil bi de jauh ni jono mami de biar. Jono konan nipo jono opi ya jono sebin sijil bi de. Ngata min sebin sijil ni lah jono le. Jono oma sakit ni tu ihan ni biu. Jono ayo biar. Okay, jono sebin sijil ni mal. Nada, sabi si tinggal sih, sabi mahu jepam nyam nyam tu apa jaman tu, apa jalan kahre nama tu, min nara dah kahre la apa ye jono yaujawa, pasi lu ay nara dah makahre ya maru dah kahre napa, dijalu lah dah, dijar. Tiada demi nau ni mati unsur ina mayau nada, sejawa apa jono sabi si tinggal demam, nau ni mana, jono apa sabi ni jizin contohlah bar. Mau bermalu khobar, jangan kena neta ayuh eh kalina soi, naya lausi bar, paren. Sabinya gelak gelak gelan itu don thobla bar. Di sabin lah, hude. Di sabin modat, jangan ay sabin modat deh. Jangan opia anak gani. Di sabin kerja gom ni kain biru, light biru, tone. Taruh demi lo sabin si temur deh malah, temur jaran. Jangan biasa dah. Agus siapa yang ada kisah apa? Bapa mahu tulisannya kisah apa? Aralih web job job. Anakan ibu, jenak apa? Jenak kerja gongli ukai mula anakan ibu pilih dia apa? Pilih ibu tu, amianan ibu le. Nada, cinengu dapat je mahu nenda, kagur demai orang cah, laki yang cakap orang cah tayar, asyik terdeji bahaya, asyik terdeji bahaya. Sabi mahu aguma dayara. Cina dapat cemerlang mana ni dah maru, beberapa Cina ni, beberapa Cina ngah belum mampu mana. Kadai mahu tawa zaku kaga penal lini mampu. Lagi beberapa tawa zaku jono lagi jono belum mampu cawam tanai. Asyik tu dia jiba daya tu biar tak biar na. Jono Cina ngah jono pihon ni jalan ni mampu awal. Sabi ngah jepam yang mahu zaku biar le. Jono nanti lau si le sabi ngah biar le kahre nare. Tanya ni pilih, jangan arah tidak memulakan.
စပင်းကြီးမှမြောင်မြောင်စွာပြုတ်ကြပြုတ်ကြလဲခါတိုင်းကျွန်တော်စပင်းမပြန်တက်ပြန်တက်ကျွန်တော်အဖေအိုက်တိုင်းမပြောတော့တာချင်းနင်းကိုတပတ်ကြီးမှန်အောင်နင်းမတားရခါကိုတက်မှန်အောင်ထားပါတားရလက်ကံဖြောဖြောထားတားရအရှိတတဲ့ကြီးပါတားရအရှိတတဲ့ကြီးကျွန်တော်ဘလုံးမမလုပ်တတ်ခါချင်းနင်းကိုလဲတပတ်ကြီးမှန်အောင်မနင်းတက်ပါဘူးကျွန်တော်ခါကိုလဲကျွန်တော်တက်မှန်အောင်မထားတက်ပါဘူးကျွန်တော်လက်ကံကိုလဲကျွန
ြန်တင်တယ်ပြန်နှင်းခိုင်းတယ်အဲ့ဒါကျွန်တော်ဒီလောက်စိတ်တယ်မှာဘလို့မှမဖြစ်ပါဘူးဒါပေမဲ့ညနေကြလို့ရှိရင်ကျွန်တော်အဖေကကျွန်တော်ဆေးထည့်ပြီးတယ်ဗျသူထည့်ပြီးတဲ့ဆေးကဘာတွေမှမသိဘူးတော်တော်ဆက်ပါတယ်သူဆေးထည့်တဲ့အခါတိုင်းကျွန်တော်မျက်ရည်ကျပါမျက်ရည်ကျတော့ကျွန်တော်အဖေကိုကျွန်တော်ပြောတယ်အဖေတော်ပါ့အဖေရဲ့ကျွန်တော်စပိန်မစည်းပြတ်ချင်လဲနေပစီတော့ကျွန်တော်အလောက်တော့နာကျင်တဲ့တန်ကျွန်တော်ကျွန်တော်အဖေကကျွန်တော်ပြန်ပြောလို့ဟဲ့အောင်စောကြည့်ပြီးလေမင်းစပင်းစီးတင်လို့ရှင်မင်းနာကျင်တဲ့ဒဏ်ကိုခံနေနေဆိုလို့မင်းဒီတိုင်းမဲ့တရားရစီပြီးတော့မင်းအလို့မတင်လို့မရအောင်နောက်နေ့ကြလို့ရှင်မင်းစပင်းထက်စီးရအောင်တွန်းထုတ်လာတဲ့ကျွန်တော်အဖေညနေစီးတော့ကျွန်တော်ပူပြီးတော့ငိုရမှာပေါ့အဲ့ဒါကျွန်တော်သိတော့ကျွန်တော်ဆက်ပြီးမို့မတက်ချင်အဖေကိုဆက်ပြီးမို့တက်ပါတယ်ကျွန်တော်အဖေကတော့အနောက်ကျွန်တော်ဆက်ပြီးကရီယာကိုရွရွကြီးကိုကင်ပြီးတော့ဂလုတ်ဂလုတ်ဖြစ်နေတဲ့ကရီယာကုံကြီးကိုကင်ပြီးတော့အနောက်ကနေသူပြောတယ်တာရဲ့ချင်းနှင်းကိုတပတ်ချင်းမှောင်နေမှာတာရဲ့ခါကိုတင်မအောင်ထားပါတိုက်လက်ကံကိုဖြောက်ဖြောက်ထားတိုက်ရဲ့အရှိတက်တက်ကြည့်ပါတိုက်အရှိတက်တက်ကြည့်ပါကျွန်တော်ကျင်ဖန်မြောက်မြော်စွာပြုတ်ကြပါကျင်ဖန်မြောက်မြော်စွာစပိန်မော်ပြန်တင်တယ်ပြီးကျွန်တော်အဖေကအဲ့တိုင်းပြောပါတိုက်ရဲ့ချင်းနှင်းကိုတပတ်ချင်းမှန်အောင်နေမှာတိုက်ရဲ့ခါကိုတင်မအောင်ထားလက်ကံဖြောက်ဖြောက်ထားတိုက်ရဲ့အရှိတက်တက်ကြည့်ပါတိုက်ရဲ့အရှိတက်တက်ကြည့်ပါရက်ပေါင်မြောက်မြော်စွာကြာလာတဲ့အခါမှာကျွန်တော်အဖေပြောတဲ့အတိုင်းကိုလုပ်တက်လာပါတယ်ကျွန်တော်ချင်းနှင်းကိုကျွန်တော်တပတ်ချင်းဒါပေမဲ့ကျွန်တော်တန်တရားဖြစ်နေတဲ့အရာတစ်ခုရှိပါတယ်အဲ့ဒါဘာလဲကျွန်တော်အနောက်ကကယ်ရီယာကုန်ကင်ထားပြီးတယ်ကျွန်တော်အဖေကျွန်တော်အဲ့တော့ကျွန်တော်အမြဲတမ်းတန်တရားဖြစ်ပါအဖေကိုကျွန်တော်ပြန်ပြောအဖေကျွန်တော်မလွတ်ထုတ်လိုက်နဲ့နော်အဖေလွတ်ထုတ်လိုက်လို့ရှိရင်ကျွန်တော်လဲမှာနော်အဲ့လိုဆက်ပြီးလဲလို့ရှိရင်ကျွန်တော်ငိုမှာနော်အဖေနော်ပြီးညနေကျအဖေစစ်ထည့်ရင်လည်းကျွန်တော်ငိုမှာနော်ကျွန်တော်အဖေကလည်းအနောက်ကပြေးလိုက်လေကရီယာကုံလေးကိုလှုပ်ပြလိုက်လှုပ်ပြတော့အဲ့တိုင်မှပြောပါတယ်တာရဲ့ချင်းနှင်းကိုတပတ်ကျင်မှန်အောင်နေမှာတာရဲ့ခါကိုတက်မှတ်အောင်ထားပါတာရဲ့လက်ကင်ကိုဖြောက်ဖြောက်ထားတာရဲ့အရှိတက်တက်ကြည့်ပါတာရဲ့အရှိတက်တက်ကြည့်ပါကျွန်တော်လည်းသူ့ပုံမှန်ပြန်ပြောပါတယ်အဖေကျွန်တော်မလှုပ်ထိုးလိုက်နဲ့တော့အဖေလှုပ်ထိုးလိုက်လို့ရှိရင်ကျွန်တော်လဲမှာတော့ကျွန်တော်လဲငိုမှာတော့အဖေနော်ပြီးရင်အဖေဆေးထည့်လဲကျွန်တော်ငိုမှာတော့ကျွန်တော်အဖေကလည်းထုံးစံတိုင်းပဲချင်းနှင်းကိုတပတ်ချင်းမှအောင်နေမှာတာရဲ့ခါကိုတက်မှအောင်ထားပါတာရဲ့လက်ကံကိုဖြောက်ဖြောက်ထားတာရဲ့အရှိတက်တက်ကြည့်ပါရှိတက်တက်ကြည့်ကျွန်တော်လည်းအဲ့တိုင်းပဲပြောနေရနေပြီးတော့တရက်ကြတော့အဖေကျွန်တော်မလွတ်လိုက်နဲ့တော့မလွတ်လိုက်နဲ့တော့ပြောနေနေကျွန်တော်အဖေရဲ့စက်ပိတ်အနောက်ကပြေးလိုက်လာတဲ့ခြေတံကိုကျွန်တော်မကြားရတော့ပါဘူးအဲ့ဒီချိန်မှာမှကျွန်တော်အင်မတန်မှတ်ကိုကြောက်စိတ်ဖြစ်သွားပါတယ်ကျွန်တော်စက်ပိတ်ကရိယာကုံကျွန်တော်အဖေမကင်လမ်းပြီးတော့ပြောတယ်အဖေကျွန်တော်မလွတ်နဲ့လေမလွတ်နဲ့ဘာဖြစ်လို့လွတ်ထုတ်လိုက်တယ်အဖေလွတ်ထုတ်လိုက်လို့ရှိရင်ကျွန်တော်လဲမှတော့ကျွန်တော်လဲမှတော့ကျွန်တော်အဖေကကျွန်တော်နောက်ကိုပြေးမလိုက်တော့ပါဘူးတော်တော်ဝေးဝေးရနေပြီးလက်ပြပြီးတော့သူပြောတဲ့အတိုင်းနဲ့ပြောပါတယ်တိုက်ချင်းနှင်းကိုတပတ်ချင်းမှန်အောင်နေမှတားရဲ့ခါကိုတက်မှန်အောင်ထားပါတားရဲ့လက်ကင်ကိုဖြောက်ဖြောက်ထားတားရဲ့အရှိတက်တက်ကြည့်ပါတားရဲ့အရှိတက်တက်ကြည့်ပါကျွန်တော်အဖေကအဝေးရနေဩပြောပါတယ်ဒီအတိုင်းပါပဲဒါတို့သမီးတို့
Sabin si tin ne achang le yu uga ni bi lo sia ni bi lo yoo yoo shin shin le pyo pya ni ya ni phit par de lu bwa de de ke win na kha ta lo tamii lo sa me bwa phit de a kha ku bae twat chi ba ta lo tamii lo mi ba mya sia sia ma mya ga pinya tin pin ni de sa ra sabin tin ne a dai ma ba be ma tat de de a chein ma anauk ka ni bi lo career kun kai mi lo lai pin ni ya chin phit par de da ba me bwa de khu de wo win na kha ma Badugama, Tato Tamiru, Tatalon Keria Gunkai. Pumalava Zine Cook Obuagu Kagu Suba. Satin bine de sia sia mari mi ba Bdu phi ya da ro ko kuna kai mi lai pin de lu ri lo ba bo ma de khu lo sa mo ba gan de thi เออวันนี้เข้ามากงกายมีค้าไก่มีไล่ปีนี่เลยอมีทาไปสิบาทไก่มีกูผ่าตากูมันกันโอ้ยเฉย อัญญายปุมะลุปะมันลำบากกูเต็มเอาทาวะกูเยบัวกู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 บาลุเลยมีบาเรเสียสไลมาผิด เราลีกลีกก็ลมอยู่สระน่าปิสิโลตบอทาวะน่าเลยสระตะนาโกตุกข์อาโกยงจีด้วย ติดติดไก่งาเฉยมีจูตัวติดไก่มายงจีเจ็ดทาวะจินเนกะเจรณาปิสิโลเวตบอทาวะสามุเวมอองสุเดจิงกอจอดแตลูไหลอองมาอาลุนะตินดอเดมิกวนลีมีทาเดอะตะรุตมีรุอะตะอะแคเคมะผิดปาว ကိုကိုကိုယရနာပစ္စည်းလို့သဘောထားပါနာကျွန်တော်ချင်းလန်းကိုယုံကြည်စိတ်အနာကတ်ကိုကိုယ်တိုင်ဆုပ်ကန်ထားကိုယ်တိုင်ဆုပ်ကန်ထားပါကိုယ့်ရဲ့အနာကတ်ကိုမြင်အောင်ကြည့်ပါဒါဆိုလို့ရှိရင်တအားတမီးတို့မအောင်မြင်ဘူးဆိုတယ်လို့တယောက်မှရှိမှာမဟုတ်ပါဘူး ထွတ်ချွန်ထင်ရှားတဲ့လူတွေဖြစ်ကြပါစေ။နောက်တစ်ချိန်မှာကျွန်တော်တို့ကောင်းမွန်တဲ့အနာဂတ်မှာကျွန်တော်တို့နိုင်ငံကိုအုပ်ချုပ်တဲ့ပညာတတ်ကလေးတွေ
ပူဆောကတော့ငွေပေးရခြင်းစီစဉ်ဖြစ်ပါလေရှင်။ကျောင်းသားကျောင်းသူဟောင်းများရဲ့ကိုစားကိုရဲသူကဆရာစာရေးဆရာဆရာကြီးတော်ကိုအမတ်တရားပင်ကြားပါလေရှင်။ ငယ်တုံးရောက်တုံးရောက် Mingkali tong yao, yaojali tong yao, mi kuhi pi me. Nyamnyan thami. Mi kuhi li di ta. Mi ba, mi tha, mi. Lai bi lai ba. จุนั้นน่ะเชี่ยงลุบไปลุยายมาก็มันเนาะกะลิยาวลุบไปบ่ามิตรมิ ဒီခါလေးမှာကိုယ်ကရန်စိတ်တတ်ကြနေတဲ့ခါကြလို့ရှင်ဟိုမိဘတွေကိုလည်းကိုယ်ကတန်းဝင်ဟိုဝင်ပြောဖွင့်ပြောဖို့အချိန်မရှိဘူးဆိုလို့ရှင်ကိုကိုကိုဘာလို့မှမသိဘူးအဲ့ကြလို့ရှင်ဘာလို့ရန်အကောင်ဆုံးဖြစ်မလဲဆရာအဲ့တော့မြူကတော့အမြင်တမ်းဖြစ်တတ်ပါသမီးမပြန်ပြေးလိုက်ပါပြန်ထိုင်ပါကလေးစိတ်တတ်ကြတဲ့အခါမနှုတ်သမီးရွယ်နေဆိုလို့ရှင်တော့အဲ့လိုစိတ်တတ်ကြစရာတော့မလိုသေးဘ
Nyato apa sih? Oh, asin, ko asin tu bih mepih dia ha goli. Amianan sih nama ni dah, arah piatan apa we? Tiada lah. Tukar ni jalan sih. Saya mah macam apa kisah ni amianan sih bar. Ko asin mah biar kisah we. Tapi temilu jalan yang ni dia, tipi aku amianan lakukan yasin ni dia tak boleh apa. Madi, dekau asin mah biar nak kuku, saya biar muzal ajan kan ni dia. Tergero. Loka ma, demi ye, ubi kah ne, tayar ne luri, sih ye, ubi kah sih ye, zaka, sih ye, ubi kah ne, tayar ne luri, sih ye, ubi kah, tayar ne, kisah mana mia, ubi kah, tayar ma bo, tama mahu bene, ko doa liya, anakku, ay, ko ye, dokari mana mia, jawab ini, jubir tay doa ni mesolusiano, alihaku, amir ne, pesimu pita bo. Di hal ubi kalau tak boleh tabir, eh jauh ego dan tanya mah pihca lagi demi. Nak beroma hari kesal mesin sana, tak kelai. Di hal kune tak kama macam bulu tak boleh tali lusi no. Ada demi dua sendiri pihca awal ini. Jono aku cek championan naro dalam bersiapa. Kek sami bau. C
ကျွန်တော်အဖေစက်ပင်ကြီးတစ်စင်းတွန်ထုတ်လာပါတယ်။မောင်ဗမာလို့ကြာကြောင်းမွေးကြောင်းနဲ့ခိုင်မှာကိုယ့်ကိုဘယ်လိုမျိုးအားတင်းပြီးတော့ထိတ်ဆောင်ရချူစားခဲ့ရလဲ။ကျွန်တော်တစ်ချိန်လုံးကြဆုံခဲ့ပါတယ်။ကျွန်တော်ဘဝမှာတရုတ်သမီးတို့အရွယ်မှာကျွန်တော်အိမ်ကနေထွက်ပြေးရပါတယ်။ကျွန်တော်အကြောင်းအလုံးသိကြပါတယ်။ကျွန်တော်အတန်းပညာကိုစစ်တမ်းထိပဲနေဖူးပါတယ်။မူလတန်နေပြီးတော့လေးတန်
နှစ်ကိုတထန်၃နှစ်ကိုတထန်နဲ့ခပ်ဖြစ်ပြီးပဲအောင်ပါတယ်ရှစ်တက်တဲ့နှစ်မှာကျောင်းပြီးတဲ့သမီးရဲ့သမီးတို့ကကျွန်တော်ထက်စားလို့ရှင်းတထန်နှစ်တန်းကြီးကြမှာပေါ့ကျွန်တော်တက္ကသိုလ်တက်ခဲ့ခြင်းပါတယ်သာတို့သမီးတို့လို့ဆယ်တန်းလောက်နေခဲ့ခြင်းပါတက္ကသိုလ်တက်ခဲ့ခြင်းနဲ့တက္ကသိုလ်တက်ခဲ့ခြင်းရဲ့အကြောင်းရင်းကစာသင်ခြင်းလို့မဟုတ်ပါဘူးကျွန်တော်အဲ့ဒီတော့အပြင်စာတွေဖတ်တော့လေဆရာမောင်စိန်ဝန်းတို့တက္ကသိုလ်ဖုန်းနဲ့ဝတ္ထုတွေဖတ်ပြီးတော့ပညာတက်တက္ကသိုလ်တက်ခဲ့ကြပါလေ။ဘာကြောက်လဲဆိုတော့ကျွန်တော်ရည်စားထားခြင်းနဲ့တရုတ်ဝတ္ထုထဲမှာတက္ကသိုလ်ရောက်ရင်ရည်စားရတဲ့ဆိုလို့ကျွန်တော်ရည်စားထားခြင်းပါလေ။ကျွန်တော်ဘဝမှာအချိန်ကြီးလဲကြခဲ့ဘူးပါလေ။ဒါပေမဲ့ကျွန်တော်အမြဲတမ်းအချိန်ကြီးပြန်ထားပါလူတယောက်ကတမိရဲ့လူတယောက်ကလေကိုယ့်ရဲ့အာသာချက်ကိုရှာရအခက်ဆုံးကိစ္စပါပဲ။ဘုကျွန်တော်ပြောပြပါမယ်ဒီမှာရှိနေတဲ့လူတွေကိုယ့်ရဲ့အာသာချက်ကိုကိုသိတဲ့လူလက်ညှိုးထောင်ဆိုရင်ဘယ်နှယောက်များရှိမှာတော့တရားမှမရှိဘူး။ဘာကြောက်လဲ။လူတယောက်ကကိုယ့်ရဲ့အာသာချက်ကိုကိုရှာရအခက်ဆုံးပဲ။ကိုယ့်ရဲ့အာသာချက်ကိုရှာတွေ့ပြီဆိုတာနဲ့ဘယ်တော့မှမကြဆဲဘူးသူကြီး။အခုကျွန်တော်အမြဲတမ်းငငယ်လေးရအင်မတန်ကြားဆုံးနဲ့ပညာမတတ်ဘူးဆိုတဲ့ဘဝတွေမှာကျွန်တော်နေခဲ့တဲ့သမီးရအင်မတန်ထူးဆန်းတယ်ကျွန်တော်သင်္ချာတစ်ခုမှမမှတ်မိပါဘူး။ကနန်းသင်္ချာကျွန်တော်မှတ်လို့မရဘူး။ကျွန်တော်စာမေးပွဲဖြေတဲ့တောက်ချက်ကျွန်တော်ရှင်းတတ်ဘူးလို့ရောက်ခဲ့မှန်းတော့ကျွန်တော်မသိပါဘူး။ဘာကြောက်လဲဆိုတော့ကျွန်တော်သင်္ချာဖြေတိုင်းနှမလောက်ရကျွန်တော်ထီပတ်တော့ဝန်တာပင်ချပြည်လဲကျွန်တော်ဘယ်ဥပြုတ်စားဒါပေမဲ့ကျွန်တော်ရဲ့အာဟာရနဲ့ဆိုကိစ္စဘာလို့စာမတက်ဘူးဆိုတဲ့ကိစ္စပါပဲကျွန်တော်စာမတက်ဘူးဆိုတဲ့နေရာမှာအမြဲတမ်းနေ့စဉ်နှစ်စဉ်ကျွန်တော်ကြာဆုံးခဲ့ပါတယ်ဒါပေမဲ့ကျွန်တော်ပြန်ရှာတယ်ဘာလို့ငါ့ရဲ့အာဟာရဆိုကိစ္စငါ့ရဲ့အာသာချက်ဖြစ်အောင်အင်မတန်မဆိုင်တဲ့ကိစ္စနှစ်ခုကိုကျွန်တော်လုပ်တယ်စစ်တမ်းကြောင်းသားတယောက်ကမြန်မာနိုင်ငံရဲ့ best seller ဆိုင်ကြီးစီက best seller ထဲကို best seller တဲ့ဆိုတဲ့ဆိုင်ကဘာလို့ပြောရမှာလို့ဒါဆိုပညာရေးမှာကြာဆုံးခဲ့တယ်ဒါပေမဲ့ပညာရေးမှာကျွန်တော် immediate ပညာမှာဖြစ်ဖြစ်ဆိုင်ဒါနဲ့ပတ်သက်လို့ရှိရင်အကြီးတော်ဆိုင်နံပါတ်1ပဲကြာဆုံးနေဆိုတာမဟုတ်ပါဘူးနလူတရားမှမရှိပါဘူးအခုကျွန်တော်နောက်မှာအောင်သမารိရွှေဆန်းကကိုရရောင်းတယ်အခုအောင်မြင်တယ်လीဘာဖြစ်လို့မအောင်မြင်ရမှာတော့သူ့ရဲ့အာသာချက်ကို तू သိတယ်သူ့ရဲ့အာသာချက်နဲ့ तू လုပ်တဲ့အလုပ်မှန်ကန်သွားတဲ့အခါမှာ तू အောင်မြင်တာပဲဘယ်တော့မှမကြဆဲဘူးသမီးဆက်ပြီးတော့ကိုဖါသာကိုယုံကြည်တာကိုရဲ့အာသာချက်ကိုကိုရှာအောင်မြင်ပါလိမ့်မယ်ကဲမေးကြပါဦးမင်းကလေးတွေပဲမေးတော့မင်းတို့ယောက်ျားတွေကနောက်တစ်ချိန်မှမိမလှုပ်စားထိုက်စားမကောင်းဘူးလားကျွန်တော်ကြောင်းသားရေတော့စာချက်နေနေစိတ်တက်ကြလာလို့ရှိရင်တခါလေအတွေ့ရရှောက်ရတယ်ကျွန်တော်ကြောင်းသားရေပေါ့ပါစာအရေးကြီးရလားတခါလေကျွန်တော်စဉ်းစားမိတယ်စီးပွားရေးဘက်မှာအရေးကြီးရလားစာဘက်မှာအရေးကြီးရလားတွေးတော့မိတယ်အဲ့စိတ်ကိုတွေးရဖြစ်နေဆရာနည်းရှင်းပြောကျွန်တော်တို့စီမှာသူပြောတဲ့သူမေးတဲ့မိကွန်းကအရန်ကောင်းပါတယ်ကျွန်တော်တို့စီမှာမိဘတွေနဲ့တာသမီးတွေနဲ့မနှစ်ကကျွန်တော်ပြောတဲ့အထက်မှာပါလာမသိပါဘူးမာနနဲ့ဆန္ဒဆိုတာမကွဲဘူးသိလားတာသမီးမိဘတွေကတာသမီးတွေကိုဘာဆန္ဒရှိကြတာရောဆံဝင်ဖြစ်ရမယ်အညီညာဖြစ်ရမယ်စစ်ဖို့ကြောက်ကြီးဖြစ်ရမယ်ကျွန်တော်အုံနောက်မရှိတဲ့ကောင်တော်လို့ကျွန်တော်
လောက်မှာဆရာဝန်ကြီးလောက်ပဲဆရာဝန်ကြီးကျွန်တော်မသိဘူးလေမိဘကကောင်းစေခြင်းနဲ့ဆန္ဒနဲ့အဲ့တိုင်းထင်ကြောင်းတယ်စစ်ဘုရားကြီးလောက်အောင်တခါလေကြမင်းသင်ပေးတယ်လေမိဘကသင်ဆန္ဒပါပဲဒီပေါ်မှာထားတဲ့ဆန္ဒဖြစ်ပါတယ်ညာဖြစ်ရမယ်စစ်ပုတ်ချုပ်ဖြစ်ရမယ်လို့ပြောရမလို့ဒါမဲ့နောက်တလူမဲ့ပို့တော့ဆောင်းဝင်ဖြစ်ကိုဖြစ်ရမယ်အင်ဂျင်နီယာဖြစ်ကိုဖြစ်ရမယ်မင်းစစ်ပုတ်ချုပ်ကြီးဖြစ်ကိုဖြစ်ရမယ်ဆိုတာမာနဖြစ်သွားပါတယ်ဘာကြောက်လဲမိဘကသားသမီးကိုမာနနဲ့ပြန်အုပ်ချုပ်တယ်ခုနကသူပြောတယ်ကျွန်တော်စာတက်မှဖြစ်မှာလားသူမင်းကျင်တဲ့မိကောင်ကရုပ်ရှင်မလားတော့ပြောပြပါမယ်တောက်ဦးကျွန်တော်အယုရှင်းဆုံးပြောပြတဲ့အတွက်ထားပါဥစားပါပြီးရင်တားဖတာပါလှုပ်ချင်တဲ့ကိုဖာသာကိုစိတ်ချမ်းသာတဲ့ဘဝကိုရမယ်လို့တော့ဦးကတော့အကြံပေးပါတယ်။ကဲမိကြောက်မိမဆုံးမထမရန်ပြင်ဖို့ရတယ်။ဆိုင်ပြန်ယိုယိုရောက်ပါတော့လွတ်လွတ်လပ်လပ်ပြောအေးစီပြောဆိုင်လာမေရောလေမေရောဟာလေဟာချင်းကျွန်တော်ပတ်ဝန်းကျင်လူတို့ကြည့်မယ်ဆရာနှောင်းတို့အမေပဲဆိုရင်တို့နှောင်းတို့အတွက်ပေါ့ဟိုဘောရာဘောရာရိုက်တယ်နေဖို့ထိုင်ဖို့စားဝတ်နေရတို့ကအလုပ်တွေလုပ်နေကြတို့ဖိမန်းဆင်းရကြခက်ခဲကြနှောင်းအဲ့ဟိုကျင်းနဲ့တော့အတွေ့အကြုံပေါက်လာကြတယ်နှောင်းမေဝန်နဲ့မင်းရဲ့နဲ့မေဝန်လေးပေါ့ဆရာရဲ့နှောင်းတို့ဆရာမရဆိုလဲတို့ကျောင်းသားကျောင်းသူတွေကိုစာသင်ရကြရဲ့တို့တက်လဲအဲ့ခက်ခဲမှာပြင်မပါဆရာတော့ကျောင်းလိုက်လဲစိုက်ကြရဲညကြလဲဟိုဟိုညကြရိစာကြတဲ့ပါကြတော့သူစဉ်းစားမိတာဒီတော့ကလုံးမဆက်ရဲဒီနေ့ပြန်မမှုရှိမှာပေါ့နော်ပြင်သင်ချသင်ရမှာပေါ့ပြန်မမှုတော့ရှိတာပဲသူမပြန်မနေခြင်းမင်းနဲ့လေသိရတဲ့အရွယ်နဲ့အမြတ်တိုင်ပြင်မမှုသ
ตีจ้าบ่าวสิบาเรถ้าพี่รอบ่มาเป็นมันจะตายอัญญาให้ทัดจำมาดีเรอะเรามาเป็นมันมุไม่สิจูซามุมะเป็นมันแค่ยังไม่จูซาแค่เนาะอะเซนตะบีผิดมาบ่เอาถ้าจอกตาเป็นมันน่ะโอ้บ่ามาสิทธิ์เต็มมามาทาบาเนถ้าพี่รอดีไดแม้ซับพี่รอลงเมียออกมาဖြစ်ပါတယ်แกเสียมองตาชูยะบีเสียบีสรอถ้ารู้ตะมีรอเมจินดีล่ะ มีเราเสียงเสียงมองตาชูเยอ่ะอ๋อเสียอเมริกาไปอ่ะมอง เสียอ้อมเมียนเอาบลูซองเมียดีกาแพ็คยังตีจินลงอ้อมเมียนเอาเปล่าล่ะอ๋อเมียนเอาเปล่าล่ะอ๋อเอาเมียนเอาว่ารอได้คนน่ะจนเราเปล่าแค่แต่มาปาบาร์เลยกูอาตาจักกูเปลี่ยนชาวะกูจ้วงจินในเคสอะตะคู่กูจนจ้วงจินเอาเลยเอาบาร์มาสู้จ้าวตัวเลยกูจะอุปมาบีมาสู้บาร์ตายมาดิบิบะคังอ่ะบะดู ဘလုံးဘယ်နေရာနေပြီးတော့ကိုယ်တိုင်တဲ့ကိုရောက်အောင်ဘလုကန်ချက်ရမလဲဆိုတာပြီးပါတယ်အဲ့ဒီတိုင်းမှာပဲတိုက်ကဝုဆိုအင်မတန်တော်တဲ့ခေါက်ဒီဆရာခေါက်ရိုက်တဲ့ဆရာပေါ့နော်တကောက်ဘယ်နေရာကနေပြီးတော့ဘယ်အင်မတန်သေးတဲ့ခြင်းနဲ့ကိုခေါက်ဒီကိုကြောက်ရိုက်တက်ပါတယ်အားသာချက်ချရဲဆိုတော့အဲ့ဒီတိုင်းမှာပဲအဲ့နှစ်ယောက်ကိုလူပြောင်းလိုက်ကြည့်တိုက်ကဝုကိုဘလုံးပြီးကန့်ကြည
ောက်ကျင်းတဲ့ကိုသူကြောက်အောင်မရိုက်ထဲနိုင်ပါဘူးလူတစ်ယောက်ကအောင်မြင်နေတဲ့ဆိုရင်ခုနကျွန်တော်ပြောတဲ့အတိုင်းပါပဲကိုယ့်ရဲ့အာသာချက်ကိုရှာတာအခက်ခဲဆုံးကိစ္စဖြစ်ပါတယ်ဥမာတစ်ခါလေကြာလူတွေကထွေဝါနေကြတယ်ဝေဝါနေတဲ့လူအများကြီးပါပဲဥမာဝန်ထမ်းလုပ်တဲ့လူခုနကျွန်တော်ပြောတဲ့ကျင်းထဲမှာရှိတဲ့လူကဘာဖြစ်လို့ဒီကျင်းထဲရန်ကိုမကြော်တက်ချင်လဲဆိုတဲ့အဓိပ္ပာယ်ပါပဲဘာဖြစ်လို့လဲဒီကျင်းထဲမှာပဲသမင်းရှိတယ်ဆိုလို့ချင်းလို့သူဒီကျင်းထဲမှာပဲတသက်လုံးနေသွားတဲ့လူအများကြီးပါပဲဒါဘဝမျိုးလောကမှာလူဆိုတာတကားရိအများကြီးရှိတဲ့အထဲမှာမတက်ရက်နေတဲ့လူတယောက်ပါပဲလူပါပဲတကားအများကြီးကိုခောက်ခွင့်ရှိပါတယ်အဲ့တကားအများကြီးကိုဆွဲဖွင့်ခွင့်ရှိပါတယ်ကိုယ်နဲ့တင့်တော်တဲ့တကားကိုဖွင့်မိပြီဆိုမှအဲ့တကားတွေဝင်ပါကိုယ်ခောက်မိတဲ့တကားကိုဒီတကားလေးကလည်းအစင်ပြည့်တယ်ဆိုပြီးတော့ဘယ်တော့မှထွက်မတော်ပါအနောက်ပြန်ဆုံးကြည့်ပါပြီးတော့ပြန်ရကြည့်ပါတကားတွေအများကြီးကြံနေပါသေးတယ်ဒါပေမဲ့အရွယ်ငယ်ငယ်လေးရှိပါသေးတယ်တကားတွေကိုဆက်ပြီးတော့ခောက်ကြည့်ပါကိုယ်နဲ့တင့်တော်တဲ့တကားကိုရှာတွေ့အောင်ကြိုးစားပါလို့ကျွန်တော်အကြံပေးပြန်ပါအတိုင်းကျေးဇူးပါပြီးပြီနော်အဲပြီးပြီဆိုတော့ကျွန်တော်ရဲ့အလှည့်ကိုဒီမှာရက်နာပြီးတော့ဆရာမောင်သာချူရဲ့အလှည့်ကိုပြီးကြမယ်ဆရာမောင်သာချူရဲ့စကားတွေကိုလည်းတတိကြာနားထောင်ပြီးပါဆရာမောင်သာချူအတွက်လက်ခုပ်နဲ့နိုင်ငံ့ကျေးဇူးပါ